အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့ကျွန်တော် BSA plugin တွေသုံးပြီးတော့ကျွန်တော် acoustic mixing ကျွန်တော်လုပ်ကြည့်မှာပေါ့အထူးသဖြင့်ကျွန်တော် drum နဲ့ဆိုင်တဲ့ line တွေကိုကျွန်တော်ချိန်ကြည့်မှာပေါ့တချို့တွေကလည်း BSA plugin တွေကကောင်းတယ်ပေါ့နော်ညွှန်ကြားတဲ့ခါကျတော့ကျွန်တော်ဒီမှာလည်းလောလောလတ်လတ် BSA plugin လေးရထားတဲ့ခါကျတော့ကျွန်တော်စမ်းပြီးတော့သုံးကြည့်မှာပေါ့နော် Okay အခုဆိုလို့ရှိရင်ဒီမှာကျွန်တော်ကdrum line တွေရှိတယ်ပေါ့ snare တွေ kit တွေ hi hat တွေ style ရှိတယ်ပေါ့ပြီးတော့ကျွန်တော်ဒီမှာလည်းကျွန်တော်ဒီ mixer ရဲ့ arrangement mixer view မှာလည်းကျွန်တော်ကtrack တွေကိုကျွန်တော်အမှားဖြင့် kick က line snare က line ဒီ track တွေကိုကျွန်တော်က bass တွေကိုလည်းကျွန်တော် ascent တစ်ခါလုပ်ပြီးသားပေါ့အဲ့တော့ကျွန်တော်တို့လောလောဆယ်ဒီ kick ကဖမ်းထားတဲ့အတန်တွေ snare ရဲ့အတန်တွေကိုကျွန်တော်တို့ဘာ effect မှမထည့်ခင်မှာကျွန်တော်စပြီးတော့နားထောင်ကြည့်ကြအောင်နော် Okay စပြီးတော့ကျွန်တော် kick ကိုစနားထောင်ကြည့်မယ်ပေါ့နော် Okay ဒါကသူဖမ်းထားတဲ့ kick ရဲ့အတန်ပေါ့ Okay kick ရဲ့အတန်ကိုကျွန်တော်ဒီနားလောက်ကိုစမ်းပြီးတော့ဖွင့်ကြည့်လိုက်မယ်ဒီနားမှာဆိုလို့ရှိရင်သူရဲ့ wave line တွေကဟိုနည်းနည်းလေးထူနေတဲ့ခါကျတော့ပြောရလို့ရှိရင်ဒီမှာဆိုလို့ရှိရင်သူတခြားအတန်ပဲသူတို့ဖမ်းထားရောနေတယ်ဒီနားလေးကိုကျွန်တော်စမ်းပြီးနားထောင်ကြည့်မှာပေါ့ Okay ဒီမှာဆိုလို့ရှိရင်သူက hi hat တွေပါလာတယ် sample တွေပါလာတယ်နောက် snare တွေမှာကျွန်တော်ကြားရတယ်ပေါ့နော် Okay ဒီ kick line ကိုကျွန်တော်ကစပြီးတော့ BSA plugin လေးကျွန်တော်သုံးပြီးတော့ကျွန်တော်စပြီးတော့ကျွန်တော်လိုချင်တဲ့ color တွေရအောင်ကျွန်တော်ချိန်ကြည့်မယ်ပေါ့ Okay ဒီမှာဆိုလို့ရှိရင်သူ့ရဲ့ kick line ပေါ့နော် kick line ကိုကျွန်တော်ဒီမှာBSA ရဲ့ slicer ဆိုတဲ့ silencer ဆိုတဲ့ဒီ plugin လေးကိုသုံးပြီးတော့ကျွန်တော်ကkick တီးတန့်ကျွန်တော်ဖယ်ထုတ်မယ်ပေါ့ဒီကောင်ကဘာနဲ့သွားတူလဲဆိုတော့ဒီကောင်ကကျွန်တော်တို့သုံးနေကြdrum kit တွေနဲ့တွားပြီးတော့တူတယ်ပေါ့နော်ဒီမှာတို့လို့ရှိရင်သူကဒီ low drum တွေပြီးတော့ရှင် snare top အတန်တွေsnare bottom အတန်တွေပေါ့နော်စသဖြင့် tom တွေကိုကျွန်တော်ကစသဖြင့်ဒီ function တွေပေါ့ကျွန်တော်ဒီမှာရွေးလို့ရမယ်ရွေးသွားလို့ဆိုရင်ကျွန်တော်ဒီမှာ lower deck color ရအောင်ကျွန်တော်ဒီကနေပြီးတော့သွားချိန်ကြည့်မယ်ပေါ့နော် Okay စပြီးတော့ဒီ plugin လေးကိုကျွန်တော်စပြီးဖွင့်ပြီးတော့ကျွန်တော်နားထောင်ကြည့်အောင်ဒီ plugin ကိုကျွန်တော်အခုဆိုလို့ရှိရင် bypass ပြန်လုပ်လိုက်မယ် Okay plugin ပြန်ထည့်လိုက်မယ် Okay ခုနကကျွန်တော်တို့ဒီဖွင့်ထားတဲ့ဒီ tool ရဲ့နေရာလောက်ကိုသွားနားထောင်ကြည့်ပါဦးနော်ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်တို့နာ snare တွေ hi hat တွေပါကျွန်တော်ပြန်ကြားရတာပေါ့နော် Okay ဖြည်းဖြည်းလေးကျွန်တော်တို့လိုချင်တဲ့နေရာလောက်ကိုသွားမယ် Okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ kick drum ရိုက်ချက် kick အတန်ကိုကျွန်တော်သွားပြီးကြားရမှာပေါ့ Okay Okay ကျွန်တော်ခုနကျွန်တော်တို့ဒီထူနေတဲ့နေရာလောက်ကိုပြန်ပြီးတော့သွားပြီးဖွင့်ကြည့်မယ်ပေါ့နော် plugin နဲ့ကျွန်တော်ထည့်ထားပြီးပါပြီဆိုတော့ Okay ဒီမှာဆိုကျွန်တော်တို့ခုနဟို snare တွေ hi hat တွေကိုကျွန်တော်တို့ဒီမှာသွားပြီးမကြားရတော့ဘူးပေါ့နော်ဒီ plugin ထည့်ပြီးတော့ကျွန်တော်တို့လိုအပ်တယ်လို့လေး adjust လုပ်တဲ့အခါကျတော့ Okay အဲ့တော့ဒီနေရာလေးကိုပြန်ပြီးတော့ဒီ plugin ကိုပိတ်ပြီးတော့ကျွန်တော်ပြန်နားထောင်ကြည့်မယ်ဘာတူလားဒီမှာလို့ရှိရင်ကျွန်တော် snare တွေရော hi hat တွေရောsample တွေရောအကုန်လုံးရောနေတယ် Okay ဒီမှာပြန်ပြီးကျွန်တော်တစ်ချက်ပြန်နားထောင်ကြည့်မယ်ဒီ plugin ကိုပြန်ဝင်ပြီးတော့ Okay လုံးဝသူကလုံးဝ drum ရဲ့ kit တန်ကိုပဲသူတွားပြီးတော့ဖမ်းပေးတာ Okay Okay ဒီမှာဆိုကျွန်တော် output လေးနည်းနည်း short လိုက်မယ် Okay ရပြီအဲ့ဆိုကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ kit တန်ကြီးပဲကျွန်တော်ကြားပြီပေါ့နော် Okay Okay ထပ်ပြီးတော့ကျွန်တော်တို့ဘာထပ်လုပ်မလဲဆိုလို့ရှိရင်ကျွန်တော်ကဒီကောင်လေးကိုလည်းစမ်းသုံးကြည့်ချင်တယ်ဒါကကြတော့သူက
Telos drum ဆိုတဲ့ကောင်လေးဒီ plugin လေးဒီကောင်မှာဆိုလို့ရှိရင်ကျွန်တော်တို့ကခုနအလားတူပဲကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီ plugin နဲ့ဆိုင်တဲ့ကျွန်တော်တို့ type တွေပေါ့နော် drum ရဲ့ဒီ kit drum တွေsnare top တွေ snare bottom ဒါဆိုသူ့ရဲ့ type တွေပေါ့ပြီးတော့ဒါကဘာလုပ်လို့ရလဲဆိုကျွန်တော်တို့ဒီ local hi hat တွေအပြင်ကျွန်တော်တို့ကဒီ compressor တွေ compressor တွေဆိုကျွန်တော်တို့ဒီလိုချင်တဲ့အတန်ရအောင်ဒီ compression လုပ်နိုင်တဲ့ဒီ compressor node တွေပါသူကထည့်ပေးထားတယ်ပေါ့နော်အဲကြောင့်အရင်ဆုံးကျွန်တော်တို့ဒါတွေအကုန်လုံးကျွန်တော်တို့0လောက်ထားလိုက်မှာဗျာထားပြီးတော့ကျွန်တော်တို့ဒီ local hi ကလေးလုပ်ပြီးကျွန်တော်ထောင်ကြည့်မယ်ဒီ plugin လေးနဲ့နော် okay ပထမဆုံးအနေနဲ့ကျွန်တော်ဒီ plugin ကို bypass လုပ်ပြီးတော့စပြီးတော့ပြန်နှားထောင်ကြည့်မယ်ဒီ kit တွေကို okay ကျွန်တော်ဒီမှာဒီ bypass လုပ်ထားတာဖြုတ်ပြီးနှားထောင်ကြည့်မယ်နော် okay နောက် low တန်နေနေလေးကျွန်တော်တို့ short လိုက် okay မိတန်နေနေတင်မယ်ကျွန်တော်တင်ကြည့်မယ်ဖြည်းဖြည်းချင်းတင်ကြည့်မယ်โอเคကောင်းတယ် compressor လေးတော့နည်းနည်းထည့်ကြည့်မယ်okay ဒီမှာဆိုလို့ရှိရင်သူကover sampling function မှာသူထည့်ပေးတာအဲ့တော့ကျွန်တော် over sampling နဲ့ဖွင့်ပြီးတော့နားထောင်ကြည့်မယ်ပိတ်ပြီးတော့ပြန်နားထောင်ကြည့်မယ်ဒီလိုဆိုကျွန်တော်တို့ဒီတိုင်းပဲရင်နားထောင်ကြည့်မယ် okay over sampling ပုံပြီးတော့နားထောင်ကြည့်မယ် okay over sampling ပုံလိုက်တဲ့အချိန်မှာကျွန်တော်တို့နည်းနည်းလေးပို့ပြီးတော့တိတိတသားလေးသူလိုရတဲ့တုံးတွေကာလာတွေရအောင်ပါတယ်ဗောနော် okay ရပြီအဲ့တော့ဒီ kit ကိုကျွန်တော်တို့ကဒီ plugin ခုနနှစ်ခုလုံးကိုဖြုတ်ပြီးနားထောင်ကြည့်မယ်ပြီးတော့ပြန်ပြီးဖွင့်ပြီးတော့နားထောင်ကြည့်မယ် okay ဒီ plugin နှစ်ခုလုံးကျွန်တော်ဖြုတ်ပြီးတော့ဒီ kit ကိုဒီနားလောက်ကိုပြန်နားထောင်ကြည့်မယ်ဒီမှာဆိုတိတိတသားကျွန်တော်တို့ကဒီ line တွေကအရင် wave တွေများနေတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့ line ကိုပြန်ပြီးနားထောင်ကြည့်မယ် okay တော့ကျွန်တော် snare တွေရော hi hat တွေရော sample တွေရောအကုန်ကြားရတယ် okay အဲ့တော့ဒီနားကိုပဲကျွန်တော်တို့ဒီခုနကျွန်တော်ထည့်ထားတဲ့ဒီ plugin လေးတွေထည့်ပြီးတော့ပြန်နားထောင်ကြည့်မယ်မှာဆိုလုံးဝကျွန်တော်တို့လိုချင်တဲ့ဒီ kit တန်ကိုကျွန်တော်တို့ကရရှိတယ်ပေါ့နော် okay ကျွန်တော်တို့နောက်ထပ်ကျွန်တော်တို့ဒီ snare button အတန်လေးကိုကျွန်တော်တို့တွားကြည့်ကြမယ်နော်အဲ့ဒီ kit ကိုကျွန်တော်တို့မြူလိုက်မယ် snare ရဲ့ဒီ button အတန်ကိုကျွန်တော်စပြီးတော့နားထောင်ကြည့်မယ် okay okay ဒီမှာဆိုလို့ရှိရင် snare အတန်ပြင်ကိုသူက hi hat တွေရော sample တွေရောသူပါနေနော် okayအလားတူပဲကျွန်တော်တို့ကဒီ slicer ဆိုတဲ့ဒီ plugin ကိုကျွန်တော်တို့ပြန်သုံးလိုက်မှာပေါ့နော်ဒီ plugin ကိုပြန်သုံးမယ်သုံးပြီးမှကျွန်တော်တို့ကဒါကကြတော့သူကsnare button မို့လို့ကျွန်တော်တို့ကဒီ type ပေါ့နော် snare button type လေးကိုကျွန်တော်ရွေးပြီးတော့ကျွန်တော်တို့လိုအပ်တဲ့ color ရအောင်ကျွန်တော်တို့စစ်ထုတ်မယ်ပေါ့နော်okay ဒီမှာကျွန်တော်တို့ဒီ line တွေမှာဆိုလို့ရှိရင်အများကြီးဟိုစား wave ကတက်လာအဲ့တော့ဒီ line တွေအောင်တစ်ချက်ပြန်နားထောင်ကြည့်မယ်ဒီနားလောက်မှာဖြစ်မယ် okay ဒီနားမှာတော့ drum roll ဆွဲရပါပါတယ် okay အနားလေးကိုကျွန်တော်အနားလောက်ကိုကျွန်တော်တို့ယူမရမယ်ဒီလိုမျိုးအများကြီးကျွန်တော်ဖြတ်လို့မရဘူးနားလောက်ကိုတွားယူမရမှာအောက်ကို short လိုက်မယ်တော့သူက hi hat တွေ sample ပြန်ပါလာဒီနားလောက်မှာ
okay ဒီနားလောက်ကိုကျွန်တော်တစ်ချက်ကြည့်ပါ okay ပြန်ပြီးတော့ဒီနားလောက်ပြန်နားလောက်ကြည့်ပါခုန snare roll တွေပါကျွန်တော်တော့မပြောက်ချင်ဘူး ဒီနားလောက်မှာ snare roll တွေอ่ะ okay launch ကိုကျွန်တော်တို့ကများယူလိုက်မယ်ဆိုဒီကောင်ကဘာနဲ့သွားတူလဲကျွန်တော် compressor မှာရှိတဲ့ release ပုံစံမျိုးနဲ့သွားတူတယ်ပေါ့နော်များယူလိုက်မယ်ဆိုလို့ရှိရင်သူကသူ့ရဲ့ snare ရဲ့အောက်မှာရှိတဲ့ဒီ hi hat တွေအတန်တွေကသူကပြောင်းပါလာတော့နည်းနည်းလေးပဲယူလိုက်မယ်ဆိုတော့မြန်လွှတ်လိုက်တဲ့ပုံစံမျိုးဖြစ်သွား release ကို okay ဒီ rotor တဲ့နေရာပြန်တော့ကြည့်ပါokay ဒီလောက်ပဲကျွန်တော်တို့ယူထားပြီးတော့ကျွန်တော်တို့ဒီမှာအလားတူပဲကျွန်တော်တို့ဒီမှာဒီ telos drum ဆိုတဲ့ဒီ plugin လေးကိုကျွန်တော်ထပ်ပြီးတော့ကျွန်တော်ထပ်သုံးကြည့်ပါတော့ကျွန်တော်လိုချင်တဲ့ color လေးပြန်ပြီးတော့ဒီမှာကျွန်တော်တို့လောက်ကြတာပေါ့ okay အဲ့တော့ကျွန်တော်ဒီကနေပြန်ပြီးတော့ပြန်နှောင်းအောင်ကြည့်မယ်ဒီ snare ကိုဒီမှာ snare ပေါ်တဲ့တက်ကျွန်တော်ရွေးထားတယ် okay local တဲ့ပမာဏကိုကျွန်တော်တစ်ချက်ကြည့်လိုက်okay ရတယ်ကျွန်တော်ဒီ snare bottom အတန်ကိုကျွန်တော်တို့လိုနေတဲ့ပုံစံcolor ရအောင်ကျွန်တော်တို့ခုနဒီ plugin နဲ့ကျွန်တော်တို့လုပ်ပြီးသွားပြီပေါ့နော်အဲ့တော့အခုချိန်မှာကျွန်တော်တို့ကဒီ snare top အတန်လေးကိုကျွန်တော်ထပ်ပြီးတော့ချိန်ကြည့်အောင် okay plugin ကိုကျွန်တော် bypass လုပ်ပြီးတော့ကျွန်တော်အစပြီးတော့နားထောင်ကြည့်ပါပေါ့နော်ဒီ snare top အတန်လေးကို okay ဒီမှာကသူက snare မလာခင်တည်းကသူကရှေ့ကဒီ kit တန်တွေရော hi hat တန်တွေရောသူကဖန်ထားပြီးသားဖြစ်နေပြီပေါ့နော် okay နားထောင်ကြည့်ပါ okay okay ရိုးဆွဲ hi hat ပါလာတယ် okay ဒီမှာကျွန်တော်တို့ကဒီမှာခုန slicer ဆိုတဲ့ဒီ plugin ပေါ့နော်ဒီ BSC plugin ကိုကျွန်တော်တို့ထပ်သုံးမယ်သုံးဖို့ကကျွန်တော်တို့ဒီ snare top အတန်ကိုပဲကျွန်တော်တို့ကယူမယ်เนาะ okay ဒီ function လေးပေါ့ဒီ type ကိုကျွန်တော် snare top အနေနဲ့ထားမယ် okay ကျွန်တော်တို့ပြန်ဖွင့်ကြည့်မယ် okay ဒါလေးကိုနည်းနည်း straight ပြီးတော့ကျွန်တော်တို့လိုချင်တဲ့နေရာလောက်မှာတွားပြီးတော့ကတ်လို့မယ် okay လောက်ဆိုမစိုး okay ဒီ bypass လုပ်ပြီးတော့ကျွန်တော်ဒီ snare တောင်ပြန်နှားထားကြည့်မယ်နော် bypass လုပ်လိုက်တယ်ကျွန်တော်နှားထားကြည့်လိုက်ပြီ okay drum ရော hi hat တွေပါလာပြီ plugin ကိုဖွင့်လိုက်ပြီ
okay ကျွန်တော်တို့ဒီလောက်ထိကိုကျွန်တော်တို့စစ်ထုတ်လိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ Telos Drum ဆိုတဲ့ plugin ကိုကျွန်တော်တို့ထပ်သုံးမယ်သုံးပြီးကျွန်တော်တို့လိုချင်တဲ့ color လေးတစ်ချက်ချိန်ကြည့်မယ်ဟုတ် okay ရန်တက်လာပြီโอเค assembly နဲ့ကျွန်တော်တို့ဖွင့်လိုက်မယ် okay ရပြီအဲ့ဒါဆိုကျွန်တော်တို့လက်ရှိချိန်ထားတာ kick ရဲ့ဒီ snare button နဲ့ snare top ကိုကျွန်တော်သုံးလို့ရပြီပေါ့နော် okay ကျွန်တော်နောက်ထပ်ကျွန်တော်ဗာတက်လုပ်မယ်ဆိုဒီ hi hat line လေးကိုကျွန်တော်ထပ်ချိန်လိုက်မယ်ပေါ့နော် hi hat line ကိုကျွန်တော်ထပ်ချိန်မယ် okay hi hat ကိုတစ်ချက်ကျွန်တော်နားထောင်ကြည့်မယ်Okay ဒီနောက်တော့နားထောင်ကြည့်မယ် Okay စနေတန်ပြီးတော့ပါမယ်ဗျာ Okay Okay ဒီ plugin လေးကျွန်တော်ထည့်လိုက်ပြီနော် Okay ပြီးတော့ကျွန်တော်တို့ဒီမှာချက်နားထောင်ကြည့်မယ်ဒီ plugin သုံးပြီးတော့ထပ်ပြီးတော့ကျွန်တော်တို့ဒီ Telos Drum ဆိုတဲ့ကောင်သုံးမယ်သုံးကကျွန်တော်တို့ဒီကောင်လေးကိုကျွန်တော်သုံးကြည့်မယ် symbol တောင်လေးကျွန်တော်သုံးကြည့်ပါနော်โอเคတော့လိုချင်တဲ့ hi hat ပမာဏနည်းနည်းရလာပြီโอเคဒီတော့ mid တန်နေတော့ကျွန်တော် short လိုက်မယ်နော်ပြန်နားအောင်ကြည့်မယ်โอเคOkay ဒီလောက်ဆိုကျွန်တော်တို့လိုချင်တဲ့ hi hat ပမာဏလောက်ကိုကျွန်တော်ရပြီเนาะ Okay အဲ့တော့ကျွန်တော်တို့ခုနချိန်ထားတဲ့အတန်တွေကိုကျွန်တော်က balance ကျွန်တော်ထပ်ပြီးတော့ dB balance ကိုကျွန်တော်ထပ်ပြီးညှိကြည့်မယ်ပေါ့နော်ညှိပြီးတော့ကျွန်တော်နားထောင်ကြည့်မယ်ပေါ့နော် Okay ဒီ hi hat နေရာလောက်ကနေပြန်ပေါင်းပြီးနားထောင်ကြည့်မယ်နော်Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ line တွေကိုကျွန်တော်ကဒီ stereo နဲ့ကျွန်တော်အဓိက main output ကိုကျွန်တော်လှမ်းမပို့ကျွန်တော်ရဲ့ဒီ bass channel ကိုကျွန်တော်လှမ်းပြီးတော့ drum bass ကိုကျွန်တော် output ကိုလှမ်းပို့မှာเนาะကျွန်တော်ပို့တာဒီ sync ကနေပြီးတော့သွားပို့တာမဟုတ်ဘူးဒီ bass ကနေပြီးတော့ direct output ကျွန်တော်ကဒီ bass channel ပေါ့เนาะဒီ drum bass ကိုကျွန်တော်ကလှမ်းပို့လိုက်တာ Okay ဒီ drum bass ကိုလှမ်းပို့ပြီးတော့ကျွန်တော်ဒီမှာဒီ BSC ရဲ့ဒီ plugin တစ်ခုပေါ့နော်ဒါဆိုလို့ရှိရင် BSC ရဲ့ drum bass ဆိုတဲ့ plugin တစ်ခုဒီကောင်ကိုခံပြီးတော့ကျွန်တော်ထပ်ပြီးတော့ glue ဖြစ်အောင်ကျွန်တော်ထပ်ပြီးတော့plugin နဲ့ဆန်းပြီးတော့ပြန်သုံးကြည့်မှာ Okay လက်ရှိမှာကျွန်တော် bypass လုပ်ပြီးပြန်လာအောင်ကြည့်မယ် Okay Okay ကျွန်တော်ဒီ plugin ကိုကျွန်တော် bypass ကိုပြန် on လိုက်မယ်เนาะပြန်ပြီးတော့ပိတ်လိုက်မယ် Okay color တက်လာပြီလား Okay ဒီဘက်ကကျွန်တော်ပြန် short လိုက်မယ်ကျွန်တော်ရဲ့ဒီ control Okay เนาะ Okay share ပဲ Okay ကျွန်တော်ဒီ plugin ကိုကျွန်တော် bypass ပြန်လုပ်လိုက်မယ် Okay ပြန်ဖို့ wire အတန်းတော့Okay ပြန်ဖွင့်လာပြီတန်း Okay
ဒါဆိုကျွန်တော်ဒီကနေပြီးတော့ကျွန်တော်ဒီ plugin တွေအကုန်လုံးကိုကျွန်တော်ဖြုတ်လိုက်မယ်ဖြုတ်ပြီးပြန်နှားထောင်ကြည့်မယ်စာဆုံး okay ကျွန်တော်ရဲ့ဒီ okay နော်သူရဲ့ဒီ kit အတန်တွေမှာလည်းသူ့ရဲ့ low အတန်တွေရောhigh အတန်တွေရောသွားပြီးရောနေတယ်နော်ကြော်ရှင်းရှင်းလင်းလင်းကျွန်တော်တို့မရှိဘူးပေါ့ okay တော့ဒီနေရာမှာပြောလို့ရှိရင်လုံးဝနားထောင်မကောင်းနေမှာဒီနားလောက်မှာဟုတ်လား okay အဲ့တော့ကျွန်တော်ရဲ့ဒီ plugin တွေကျွန်တော်ပြန်ဖွင့်လိုက်မယ်ဖွင့်ပြီးကျွန်တော်ပြန်ပြီးတစ်ချက်ပြန်နားထောင်ကြည့်မယ် okay ဟုတ်လားလုံးဝကာလာတက်လာတော့ okay okay ဒီမှာကျွန်တော်ဒီ plugin တစ်ခုပဲကျွန်တော်သုံးတာဒီမှာဒီ silencer ဆိုတဲ့ plugin နဲ့ဒီ Telos drum ဆိုတဲ့ plugin ရနောက်တစ်ခုကကျတော့ကျွန်တော်ဒီ bass မှာဆိုလို့ရှိရင်ကျွန်တော်ဒီ BSA drum bass ကိုကျွန်တော်သုံးလိုက်တယ်သုံးပြီးတော့ဒီကောင်နဲ့ပဲကျွန်တော်လိုချင်တဲ့ကျွန်တော်ဒီ acoustic drum color ရအောင်ကျွန်တော်ချိန်တာပေါ့နော်တော်တော်ကြီးကိုကောင်းနေပြီဒီမှာကျွန်တော်တို့ကဒီ snare တွေမှာကျွန်တော်တို့ကခုန reverb လေးတွေကျွန်တော်တက်ထည့်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ hi hat တွေကိုကျွန်တော် left right တွေကျွန်တော်တို့ pan တွေထပ်ခွဲမယ်ဆိုလို့ရှိရင် color ဒီထပ်ပို့ပြီးတော့ကောင်းလာနိုင်တယ်ပေါ့နော်ဒီတော်တော် mic တွေဒီ plugin ကလေကျွန်တော်တို့ဒီ acoustic တွေဒီ heavy metal တွေ raw တွေချိန်တဲ့ဆိုလို့ချိန်တဲ့အခါကျတော့ရှင်ဒီ plugin ကတော်တော်ကြီးကိုသုံးလို့ကောင်းတယ်ပေါ့နော်ကျွန်တော်ဘာမှလုပ်စရာမလိုကျွန်တော်တို့ကအခြား plugin တွေကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကEQ ဆိုလို့ရှိရင် EQ တွေနဲ့ကျွန်တော် local high cut တွေထပ်လုပ်ရမယ် color တွေထပ်ထည့်ရမယ်ပြီး compressor တွေထပ်သုံးရမယ်နောက်တစ်ခုကကျွန်တော် distortion တွေထပ်ထည့်ရမယ် saturation တွေထပ်လုပ်ရမယ် bass တွေခံရမယ်အများကြီး plugin တွေအများကြီးကျွန်တော်သုံးရမယ်ဒါမှဒီဥစ္စာဒီလိုမျိုးဒီdrum gate တွေdrum bass plugin တွေကျွန်တော်တို့သုံးလိုက်ခြင်းအပြင်ကျွန်တော်တို့က plugin တွေအများကြီးလည်းမသုံးရဘူးကျွန်တော်တို့ CPU လောက်ကိုလည်းတက်တာစေတယ်ကျွန်တော်တို့လိုချင်တဲ့ color ကိုလည်းသေချာကျွန်တော်တို့ချိန်လို့ရတယ်ပေါ့နော် okay ဒါပိတ်လိုက်ရင်ကျွန်တော်ပြန်ပိတ်လိုက်မယ်ရောနေပြီနော် okay ကျွန်တော်ပြန်ဖွင့်လိုက်မယ်နော်ဟောတက်လာတော့ okay မိုက်တယ်ဗျာအရင်